မကွေးတိုင်းဂံကောခရိုင်အနောက်ဂံကောမုံလေတောရကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီးအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ် Riverside မြို့တန်တိတစ္ဆာဝိပဿနာရိပ်သာတွင်14ရက်5လ2005ခုနှစ်မှ22ရက်5လ2005ခုနှစ်အထိဖွင့်လှစ်သော9ရက်တရားစခန်း၌16ရက်5လ2005ခုနှစ်နနက်8နာရီအချိန်တွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အနန္တောအနန္တ5ပါးကိုအာယုံပြု၍ညီညာဖြဖြကြောကြယံတော်ယရဏတရားတော်ယရဏသံဃာတော်ယရဏမြတ်တော်မှာမိပါရှင်သမားတို့အားယောတင်များလို့လည်းဆုံးမရှိခုပူဇော်ပြီးတော့မှန်လျော့ကလောကြသောကုသိုလ်ကံစေရနာတရားပညာဝိရိယတို့ကြောင့်မိတော်အလုံးရှိတောင်းတာအပ်သောမအိုမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိချောခြင်းကပြည့်သောနိဗ္ဗာန်တော်၎င်း1500ကိရိတာတဲ့600ညင်ကသင်္ဃာပြည့်သောနိဗ္ဗာန်တို့၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးမြန်းစွာမဉာဏ်တို့ကျေစုပြုနိဗ္ဗာန်တော်မျက်မှောက်ပြုလနိုင်ရသည်ဖြစ်စေအခါတိုင်းက8ပါးဒီလအဲ့တော့8ပါးဒီလတရင်တရင်ဆိုတော့အခုဘယ်မှမသွားမလားမပြောင်းမရှိရောဒီလကမကျိုးမပေါက်ဘူးနော်အဲ့လိုဆိုရင်သီလခံကြမလို့ဘူးပရမခန္ဓာတက်ကမြဲတဲ့သဘောပေါ့အဲ့တော့တရားသားကိုစေဝန်းလှည့်ပြီးတရားသားဟောရတယ်ပိုကောင်းတယ်အချင်းစားသွားတယ်ကဲစေဝန်းလှည့်တာထောက်တာမှန်အောင်လေ့လာကြစောက်ကိုမကြည့်တော့အတန်ကမထွေးလာနတရားဝိပဿနာသစ္စာနှစ်ခုဒုတိယသစ္စာဒုက္ခသစ္စာဒုတိယသစ္စာဒုက္ခသစ္စာဒီခုအလွာဒီခုအလွာဒီသုခအလွာဒီသုခအကြောင်းအလွာနာဂတ်အလွာအင်္ဂါ12ပါးဝိဇ္ဇာဝိမာယဝိညာဉ်ဉာဏ်ယုတ်သာရယကသတ္တဝေဒနာနာဥပါယံသံဃာဝါအာဒီဇယမရတေကူများနှင့်ဝိဇ္ဇာသုံးပါးအစပ်ဒီမှာဉာဏ်ဝိညာဉ်အစပ်ဒီမှာဉာဏ်ဝိညာဉ်အစပ်သံဃာဝါဝိဇ္ဇာတိအစပ်တရားမူလပဋ္ဌာန်းဝိဇ္ဇာဝိသုံးပါးနှင့်ကိလေသာဝိကာမဝိဝိပါဒဝိကာလသုံးပါးမူလပြီးတော့ဝိကာလသုတ္တစေသုခန္ဓာနောင်ရတနာနာတာချင်းရ20တရားချင်းရ5
တေကြောင့်အချင်းရ၅ပါးကိုဖော်ပြပါဝိသသင်္ခါရတဏဥပါဒံဘဝဝက်အနေနဲ့ဘဝတည်းသွင်းမယ်နော်အဲ့ဒါဟောမှမထောက်နဲ့ဘဝမှာထောက်ထားရတယ်ကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့သွင်းမှလဲအတိတ်အကြောင်းအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏဥပါဒံဘောအသစ္စာဘောတော့ဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာပစ္စုပန်အကြောင်းအချင်းရ၅ပါးပေါ်ပြပါတဏှာသုံးကွက်မှာအပြင်ကတဏှာဥပါဒံဘောတဏှာဥပါဒံဘောဥစ္စာသင်္ခါရဝက်အနေနဲ့ဘယ်ဝက်တည်းသွင်းမလဲကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့သွင်းမှာလဲပစ္စုပန်အကြောင်းချင်းရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူညာတာအတိတ်နဲ့ပိဿုပံမချာနာဘူးအတိတ်ဆိုတော့လွယ်ခဲ့ပြီးအသုံးချလို့ရပါအတိတ်ကသမုဒိယသစ္စာဘလူဥစည်းတယ်ပိဿုပံသမုဒိယသစ္စာဘလူဥစည်းတယ်ပိုင်းခြားသည်ပုံမလို့ဘူးလားပိဿုပံအကျိုးချင်းရ၅ပါးပေါ်ပြပါဝိညာဉ်ဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာလဲဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွင်မှာလဲပိဿုပံအကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာအနာကအကျိုးအချင်းရ၅ပါးပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့ဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းအတည်းတွေ့မလဲအနာကအကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်ပြည့်စည်တတ်သောသဘောအစုဖြစ်ပြမှုဝေဒနာခန္ဓာခံစားတတ်သောသဘောအစုဖြစ်ပြမှုပညေခန္ဓာမှတ်သားတတ်သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစစ်စောပြုပြင်တတ်သောသဘောအစုဖြစ်ပြမှုဝိညာဉ်ခန္ဓာသိတတ်သောသဘောအစုဖြစ်ပြမှုခန္ဓာ၅ပါးဖြစ်ပြမြတ်ဖြစ်ပြဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာလေးကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လေပိဿုပန်နဲ့အနာဂတ်မချာနာဘူးလားအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရတာခုရောက်ဆက်ပဲကွက်မှာလေပိဿုပန်နဲ့ကွက်ပရိစ္ဆာတော်အကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပါ
ngā lê lì y shit tuổi côလွန်လေပြည့်သောတိတ်ကာလကိုဖော်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝထဲတွဲမှာလေဣရိတောနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါအဝိဇ္ဇာကဣရိတောနဲ့ကာမဝက်ကိုကာလအနေနဲ့ပေကာလထဲတွဲမှာလေလွန်လေပြည့်သောတိတ်ကာလဆိုတာဘာပါခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာထဲတွဲမှာလဲတိတ်ကြောင်းတလွှာဆိုတာဘာပါခေါ်တာလဲဝိသသင်္ခါရသစ္စာဘုရောပါသစ္စာအကွေ့နေနဲ့ပဲကွက်မှာယခုဖြစ်စေပစ္စုပန်ကာလပေါ်ပြပါဝိညာဉ်ယခုဖြစ်စေကိုပေါ်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝထဲတွဲမှာလေဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာကာလအနေနဲ့ဘယ်ကာလထဲတွဲမှာလဲယခုဖြစ်စေယခုဖြစ်စေပစ္စုပန်အကျိုးကာလဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအလွှာအနေနဲ့ဘယ်လွှာတဲ့တွဲမှာလဲပစ္စုပန်ကျိုးတလွှာဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြောက်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပဋိစ္စအကွေ့အနေနဲ့ပဲကွက်မှာပစ္စုပန်ကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကာမဘဝဝက်အနေနဲ့ဘဝထဲတွေ့မလဲကိရိတာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာကိရိတာနဲ့ကာမဝက်ကိုကာလအနေနဲ့ဘယ်ကာလထဲတွေ့မှာလဲပစ္စုပန်အကြောင်းကာလဆိုတာဘာပါခေါ်တာလဲတဏှာဥပါဒကမ္မဘောအလွှာအနေနဲ့ဘယ်လွှာတက်တွင်မှာလဲပစ္စုပန်အကြောင်းတလွှာဆိုတာဘာပါခေါ်တာလဲတဏှာဥပါဒကမ္မဘောသစ္စာဘောတော့ပါသစ္စာအောက်ကွယ်အနေနဲ့ပဲကွယ်မှာနောင်ဖြစ်ရတဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲနောင်ဖြစ်တဲ့အနာဂတ်ကာလဆိုတာဘာပါခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာလဲအနာဂတ်ကျိုးတလွှာဆိုတာဘာပါခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပါသစ္စာ
quit in a Pegwim. Risa the mobile, a quip and a quishi. There will in Penaba. Nali, Ishi to a go. Killing Dawa, Kamawa, Wibagawa, Killing Dawa, Penapale, Kamawa, Penapale, Wibagawa, Penapale, Killing Dawa, Tombawa, Pobiava, this are Liba or Medina, Kana Nava or Medina, Arana Senaba Medina, that is a Shibawa Medina. Risa look at the other of Medina. Tea take the Diao Madilo, Ozalo Mocona. Tea and Wizabo. E cana arana that this are the Apoma. Lunet Yamatet Wallo, no longer Madago. No longer Mada Wizano. E cana arana that this are the Ajiga, Che Biro Mabila. This one. Yoka Tessa Diagi Matin Shakuna. Idoka Tessa Diaboma, Luchanda, Nechanda, Yama Chanda, no longer Malago. No longer Maro, Luchina Brule. Maya Yamanibulo Suelena. Oiza the Naupare, Itonku Poeta to Mana. Upon my town. This are for a partition. Kamawa Nabawo Poviava, Tinkayani, the Saga Bureau Bedin Kara Damin. Chinelin a Bureau Bedin Kara, Sika Gendro Bedin Kara, Sika Din Kara, Manometani, no? Nameli, the voting at the Namim do. The Saga Bureau Pekane. Was he gan? Chinelin a Bureau Pekane. Sika Jedro Pekane. Then I got a Mano, August. Kayagan was he got Manoga, Etomba Poweted to Mane. Kamawa. Kiri down in Kamawa, this summer of Patisha. A queen in a Pegwema. We Bagawa, Ship Bow Pobiaba, Liquima, Winya. What Nini Poweted to Mane? Zadi Mata. This summer of Patishan. A queen in a Pegwema. This are the weapon of Quishi. The William Penaba. Nalili. He said to a go. Saudi cannot put that this up for that book. Say one Matega, a meat of that book. Sajija. And the Mian sense a jam. They are good. No longer no corner. Mulan appeared a cock.
Namo Tata Bhagavato Arahato Samma Sambuddhassa. Namo Tata Bhagavato Arahato Samma Sambuddhassa. Namo Tata Bhagavato Arahato Samma Sambuddhassa. Vinyami Tamurutissa Absent. Kammatara Tamaditi. Kudokan Tia Nabago, Yonki Yame Lomohona. Panadi Badasa Dura Miria Song, Panadi Badasa Mesadi Songo, Juluan Kutola Akuto. Akutoka a Chiang Jong a Jodiaga Titi a Charmant Night, Maye, Trace and Pita, Duragay Lomola. Chanda de Diala Sene Dia. Akutoka Yong Pita, no? Josiam Gonglahi. Banadi Badasa Dura Miria Song, Banadi Bada Mesadi Songo, Xiong Jin, Akutola, Kutola. Kudoka a Jiang a Jodiaga, Lupi, Nepi Chokta Mola. Sene Diana Chanda de Dia. Takudoka Yong Pita, no? Kudoka Sura. Nabatila, Long Jong de Boko Kudoka Mo. Nabatila Jopoya, Akudoka Mo. Taminiga, Sawa Nemabi, Nita Mabi, Jama Yemagan. Kudo Lokja, Shadow Domlori. Three Mapina. A kudo body nelo si debo macona. Naba di lao. Long Jung on Song Trime, Song Jim Soyen, Kudo Mapipuna. Osan Gongdilla. Osan Gongpella Yade Kudo, no? Jama Bizona Tila Kudo, Savani Bida Tila Kudo, Tila Achi Camiloma, Lumadam Soyen. Ominola, Dana Kudo. Tila ne Bizona, no? Tila Mapizum when Lumesonoga, Monsano Piayi Apollo Hora, let's say Bomagona. A pune a many yore gan, gan. Yade Pisiga, Matiapi Yada bo. Tila Mapizum when a Yada, a me, gan. Luchin Tashin a Seglega a pew. Yada Luchin a Seglida Mabona. Luchin a Sega a pew ya. Yade Pisiga a me. A many Puyore, the Mobula. A many Judo Yoya, Ju Bede lo Homo. A do the gay, Yan. A do the gays run Nego San and Yao can. Nejadoka, a same thing, Sadia Doxadia, a whole piece on the no? Nia Jado Milon can, a Kuza can, I'll do the cable. Get that Siena. That Nego San and Yakan, I do the gay Yoya to be da. I made it pure, no? A few dead lands are Dilani Pison Labo. Tila Pidona Yade Pisijado, Matan Shimbula. Then Shino at the Kudo Omine, no? The Lucana Mayala. Nekana Mayala. The Lucanda Nechanda Mohola. Eda a few can. Then Shino, no? A mele mo, a few lemo up, a mele mayor, a few mayoraga. Sena. Zibo Mogona. We better than Yamini, no? Edo Zibo Mogona. Edi Yang at Tonsen were treated land. A few gang at Tonset on my daughter, no? I made a few of do the gay. Edo Zibo Mogona. That Gango Yung Yamania Agwam. Eda Ludi, no? Ganga Joe Yung Jibuludi. Melody Land, Senania, Ludi, are you minded? Magia to Japuta man. Agudo alone looked at Pokuli. Could be only the new Yidi by Jano. The truth they didn't see Puna. Jet did that be the yawn, we did that be the yawn, and why did you did that be the yawn? Udola Agudo. Outdoors, Chanda de Diana Senetia. Sene Diallo Messa Biahoda, no? Yongi Pumocon. Todo Aguda Sene Diabo. Todo the Edeluma Savani Yiga Pide.
ဘလို့ပြေးတာလဲမျက်နှာကြည့်လိုက်စိန်တွဲလွဲလေဖိတ်ကြည့်လိုက်ရွှေတွဲလွဲလက်ကိုကြည့်တော့လက်ကောက်တွေဝတ်ထားတာတောင်ဆက်ရောက်ခါနီးစိန်တွဲလဲရွှေတွဲလွဲကွယ်နော်စားတာလည်းဖောဖောတီးတီးစီဥထုတ်ပဲဝတ်တာလည်းစိတ်ကလေးပါမြတ်ကလေးပါပိုးဖက်ကလေးပါစားဝင်နေမပြေတာသူတို့လုပ်တာကအကုသိုလ်လို့မဟုတ်ဘူးလားအကုသိုလ်ချမ်းသာတဲ့တရားလားရှင်းနေတယ်ရှင်းတဲ့တရားလုပ်တာဘာကြောင့်ပြေတာလဲမေးဖို့မကောင်းဘူးအတိတ်ဘဝတုန်းကလှူခဲ့တဲ့ကုသိုလ်တွေကိုကွယ်ဒါနကုသိုလ်ကိန်းတဲ့ကလေးသီလကုသိုလ်အဲ့ဒီကုသိုလ်ကကိုယ်တော့အကျိုးပေးခွင့်မရဘူးနော်အခုမှအကျိုးပေးတာအလုတ်ကအကုသိုလ်စာဝတ်နေကပြေတဲ့စိတ်တွဲလဲရွှေတွဲလဲငွေတွဲလွဲကားကတစ်စီးသုံးစီးမနစ်ကိုတစ်စီးနေ့လေတစ်စီးညလေပြောင်းလဲစီနေတာတက်ကသုံးလို့ချမ်းသာတော့ကွာမပြောရဘူးလားသူတို့ကချမ်းသာတဲ့အလုံးလားရှင်းတယ်လို့ရှင်းတဲ့အလုံးကဘာကြောင့်စာဝတ်နေပြေတာလဲပြန်စီသေးပုံမကောင်းလားအတိတ်ကလှူခဲ့တန်းခဲ့တဲ့ကုသိုလ်ကအကျိုးပေးတာအဲ့ဒီကုသိုလ်ကံကလှည့်လာခဲ့တာအလုတ်ကအကုသိုလ်အလုတ်အတိတ်ကုသိုလ်ကံကြောင့်စာဝတ်နေမပြေလားအဲ့ဒါအတိတ်ကကုသိုလ်ကံလို့ယုံကြည်ဖို့မကောင်းလားအဲ့ဒီအတိတ်ကုသိုလ်ကံကနှစ်ပေါင်း20နော်နှစ်ပေါင်း20ဆိုတော့စဉ်းစားလောကဥမာပေးရမယ်ဆိုကုန်တယ်ပဲဖြစ်ဖြစ်တောင်သူပဲကြပဲပဲဖြစ်ဖြစ်ဥစားက7မြောက်ရှိတယ်တလမှာ15တင်းကုန်နေတကူလာကစချစ်ကြည့်တလရှိတဲ့အခါ15တင်းမကုန်ဘူးလားနှစ်ပဲလေကျတော့ဆက်အတင်း60မကုန်လားနှစ်ပဲလေရှိတော့ဆက်အတင်း60ကုန်နေနော်အဲ့ဒါစီသေးပေါ်မကောင်းလားတလမှာ5တင်းအဲ့ဒါနေတဲ့စားသုံးလို့ဆိုင်ရော့သွားတာဗောတနှစ်ရှိတဲ့ခါဆက်အတင်း60ကုန်နေယုံကြည်ရဲ့လားအခုလည်းနှစ်ပေါင်း20ကုသိုလ်ကအကျိုးပေးတာနော်နှစ်ပေါင်း20ရှိတဲ့ခါသူအကျိုးပေးကုသိုလ်ကံကုန်မသွားဘူးလားကုသိုလ်ကံကုန်တော့အကုသိုလ်ကလှဲ့ဝက်ကအရင်သေးနွားကအရင်သေးကျွဲကအရင်သေးရောင်းတဲ့အသားငါးကအကျွေးကြားတော့ရင်းစရာမရှိတက်ကိုဖြောရတယ်ကားကိုဖြောရတယ်နောက်တော့လက်ဝဲလက်စားဖြောရတယ်နေစရာကမရှိစားစရာမရှိတက်ကြိုတက်ကြဇက်ကြိုဇက်ကြမတရားဘူးလားတေတဲ့ကအပေကလွတ်ပါမလားအဲ့ဒါယုံကြည်ဖို့မကောင်းလားကြောက်သောပုဂ္ဂိုလ်ဆရာကောင်းတမကောင်းအဆုံးမဝေရတယ်နေ့စဉ်နဲ့တကွအေးရနိုးတဲ့ချင်းအေးရဝင်သည်တိ5ပါးတိလာမကြောင်မကြမကြိုးမပေါင်ထိမ့်သိမ့်လေနော်အကုသိုလ်လားကုသိုလ်လားအကုသိုလ်တွေနော်ကုသိုလ်နေ့စဉ်နဲ့ကုသိုလ်လုံးနေတာကွယ်စားဝတ်နေရမပြေးဗျာကုသိုလ်ချမ်းသာတယ်ဟောလားသူမှစားရမပြေးဘူးငါကြီးကုသိုလ်ချမ်းသာတယ်လို့ဟောတယ်နော်ဘာကြောင့်စားရတောက်ရမပြေးတယ်လဲမေးဖို့မကောင်းလားအတိတ်ဘဝတုန်းကသူခိုးခဲ့တာဒီလေသူရစားမယ်ကိုခိုးခဲ့တာဝက်မယ်ခိုးခဲ့တာကဲကာမဝိပါကတ္တငရဲပါဝတ်ကိုအမြင်အတိတ်ကပြည့်တဲ့အကုသိုလ်ကံကလှဲ့တော့နှစ်ပေါင်း20အကုသိုလ်ကံကအကျိုးပေးတယ်စာဝတ်နေပြေလားနေ့ဒီနေ့တော့ကုသိုလ်မလုပ်လားကံကအကျိုးယုံကြည်တဲ့အတွေ့ငါတော့စားရတော့စားမရှိ냐တော့လဲတန်ငါမုတ်ဆိုးလုပ်စားမယ်လို့ဖောက်ပြန်သေးရလားကံကအကျိုးယုံတာနော်အကုသိုလ်ကံယုံတဲ့ကုသိုလ်ကံယုံတဲ့အတွေ့အတိအကုသိုလ်လုပ်သေးရလားမလုပ်ရင်ကျွေးဟောင်းမကြည်လားကျွေးကြည်တယ်နော်ကျွေးတဲ့တင်သေးရလားအဲ့ဒါနှစ်ပေါင်း20ဆိုတော့သူအကျိုးပေးတဲ့အကုသိုလ်ကံကုန်သွားတော့တာပေါ့မိတ်ဆွေတယောက်ကနေပြီးတော့မှထီတောင်ပေးတာ300လောက်ပေါက်လာခဲ့အကုသိုလ်ကုန်တော့ကုသိုလ်ကလှဲ့မလားလှဲ့ပါပါကဲကုသိုလ်လှဲ့တယ်ကဲကုသိုလ်လည်းရတဲ့လောဘဖြစ်သေးရဲ့အကုသိုလ်မိတော့ကဒေါသဖြစ်သေးရဲ့ကံကိုယုံတဲ့အတွက်အတဲ့အကုသိုလ်ဖြစ်ကြလားဖြစ်ပါဘူးကျွေးဟောင်းမကြည့်လားကျွေးတဲ့တင်သေးရဲ့အဲ့ဒါကံကိုယုံကြည်ဖို့လို့လေယုံကြည်တဲ့အတဲ့အကုသိုလ်မဖြစ်ဘူးကြားလားအဲ့လိုမယုံကြည်ငါသောက်တယ်ဆင်းရဲလာတယ်ခိုးစားမယ်လူစားမယ်တက်စားမယ်တန်ခါမှုစုပ်လုပ်စားမယ်လို့ပေါက်ပြန်လားဒါကံကိုယုံတာဉာဏ်ကိုအားကိုမှကံကိုယုံရမယ်ကြားလား
ရှိကတထေးတယောက်စင်ဒီမြတ်ဒီကြောက်ဒီတက်တာထဲမှာထားတော့တက်ထဲမှာထားတာတက်ကြီးနဲ့ဆောင်ထားတာပေးဒီစပါးတွေဆောင်လို့ဆောင်ထားတာတထေးကွယ်နော်တက်နေဆောင်တယ်ဆိုတော့နေတာမဟုတ်ဘူးပေါ့စင်ဒီမြတ်တွေလေဟောပရမယစစ်စစ်ကိုရွေးကြီးတော့ဆိုမှဟောစိတ်မောင်းများစွာတန်နေတာကွယ်ဘလောက်ဒီချမ်းသာတယ်လေကြားရင်တနေ့တနေ့ကျတော့တက်မှာလောင်ထားတဲ့စိတ်ရညတွေကြောက်တယ်ပရမများနဲ့အကုန်လုံးမိသွေးဖြစ်သွားတာမိသွေးဖြစ်တဲ့သုံးမပါမလားမပါပါဘူးအဲ့ဒါကမိသွေးဆိုတာဘာအသုံးမကျဘူးရောအပြင်မြို့ပြင်ကိုတွန့်ပြရတာဟေးပြရတော့မိသွေးတော့ကြားသုံးမကျဘူးကဲသူကုသိုလ်ကံကုန်သွားပြီကြားလားသူရှာတတ်တဲ့ရွှေတွေငွေတွေကြောက်တယ်ပရမတွေသုံးရတယ်လားတတိယကိုသွားပြီးတော့တဲနေငါမှသူတို့ဖြစ်ပြီစားရကမရှိဘူးမင်းကူကြီးအောင်လို့တတိယတယောက်ကကြွေးထားရတာသူကံကုန်တော့တော့ကွယ်ဖဲလို့ရှုံးတာလည်းမဟုတ်ကြားလားကုန်ကူလို့ရှုံးတာလည်းမဟုတ်တဲ့ကြောက်တရားရှင်ရင်မြတယ်မိသွေးဖြစ်သွားတော့အဲ့ဒါနဲ့တတိယကကြွေးဈေးခင်းရောက်မိသွေးတွေဈေးခင်းရောက်လာဟောလူကကြည့်ဟာယူပြီတတိယယူပြီဟောလူကလည်းယူပြီတတိယမိသွေးတွေဖက်နေဈေးခင်းရောက်မှာကြည့်တဲ့ပုဂ္ဂိုလ်မိသွေးတွေမြင်တာနောက်အမျိုးသမီးတယောက်15နှစ်ဥယေစိန်နေညနေရွှေတွေချောက်တယ်ပါလားဝေသူလမ်းမထုတ်ပြတယ်ဖက်နေဈေးခင်းရောက်လာလေဟောသူကစိန်နေညတယ်မြင်တယ်မိသွေးမမြင်ဘူးကြားဟောလူတွေကသိပြင်ပြိတ္တတွေကမိသွေးလို့မြင်တာသူကစိန်နေညတယ်မြင်ဝေသူလမ်းမထုတ်ပြတာဖက်နေဈေးခင်းရောက်လာလေနေကဖေရက်ွက်ကလည်းဟာကျမကတောရွာကတော့တောရွာကဘယ်လောက်ဝေးလဲ6မိုင်ဝေးတယ်တဲမြို့ထဲကမဟုတ်ဘူးနေဖေကရှိတာရှိတယ်မေကရှိတာရှိတယ်ဘာနာမလဲနေပေဘာနာမဲမေကဘာနာမဲမိုးချင်းဖက်ယောက်မိုးချင်း2ယောက်သူ့ထက်အကြီးအကိုပေါ့ယောက်ျားအကိုရှိနေနေအင်ထောင်ရှိတာလားမရှိဘူးရေမှက်ပြီးသားကရှိလားမရှိဘူးနေကလည်းဘာနာမဲနာမဲမှက်ထားအတူအကိုကဘာနာမဲမိဘကဘာနာမဲယောကဘာနာမဲဈေးသိမ်းသွားတော့တတိယကြီးအကြောင်းကြားတယ်ငါမှအဲ့ဒါလိုတွေ့နေတယ်ကွယ်အဲ့ဒါသူပစ္စည်းဟုတ်တယ်တဲ့ဟောတတိယကြီးကမင်းမဟုတ်ဘူးတဲ့အမျိုးသမီးလေးပစ္စည်းတယ်အမျိုးသမီးလေးကလည်းဆွေလည်းမတော်မျိုးလည်းမတော်အလုတ်ကလည်းအတူတူလုတ်တာမဟုတ်သူပစ္စည်းတယ်ဗျာအဲ့တော့အဲ့တဲ့အမျိုးသမီးမင်းသားနဲ့မင်္ဂလာလက်ထိုင်လက်ထလို့ပြီးရင်ရှိတဲ့ပစ္စည်းကအမျိုးသမီးကသူပစ္စည်းဟုတ်တယ်တဲ့အမျိုးသမီးကပေးတာကိုယူပေးတာကိုစားမဲ့ကံကုန်ပြီတဲ့တတိယကံကုန်သွားပြီမရှိဘူးအဲ့ဒါမင်္ဂလာလက်ထပြီးတော့မှရှိတဲ့ပစ္စည်းသူ့ကိုတော့ကမိသူကစိန်နေမြတယ်ပရမတွေဖြစ်သွားတော့တာဗျာအမျိုးသမီးလေးကဘာဆွေလည်းမတော်မျိုးလည်းမတော်အလုတ်ကလည်းအတူလုတ်တာမဟုတ်ဖဲ့ကြောင့်သူပစ္စည်းလို့ခေါ်တယ်ကာဘာလာဆန်းကစသူ့စီမှာကျွေးတင်ခဲ့တာပဲကြားလားသူ့ဆက်ကြကျွေးရှိတယ်နော်အဲ့တော့သူ့ဆက်မှာကျွေးရှိတော့မိသူဖြစ်သွားတော့လားအဲ့သူ့လေးတစ်ယောက်တော့စိန်နေမြတယ်မူမှန်ဖြစ်မသွားဘူးလားအဲ့ဒါကံအကျိုးယုံကြည်ဖို့မကောင်းလားသူ့ကံကုန်တော့တာကွာတတိကြီးอ่ะနော်စဉ်းစားဖို့မကောင်းလားအဲ့ဒါသူပေးတာကိုယူသူကျွေးတာကိုစားမဲ့ကံကုန်ပြီတဲ့အဲ့တော့ကိုကုသိုလ်ကံအကုသိုလ်ကံယုံကြည်ဖို့မကောင်းအဲ့ဒါယုံကြည်ရမယ်ကံလဲ30တုံးကမထွေဘူးကံလဲကဲဘလို့အများထူးဆန်းလဲနော်အကုသိုလ်ကံကဝင်တော့သူကုသိုလ်ကံကမရှိကုန်တော့လားမိသွေးတွေဖြစ်သွားတယ်ဘယ်လိုမှသုံးလို့မရအမျိုးသေးလေးမှာဘောဆစ်စကပေးရရှိတော့သူ့လက်ထဲရောက်တော့ဗရမများဖြစ်ရတာကြောက်တယ်စိတ်နေမြတယ်ဖြစ်ရတာအဲ့ဒါလိုယုံကြည်ဖို့မကောင်းဘူးဉာဏ်ကိုအားကိုဉာဏ်ဆိုတာခန္ဓာကိုသိတာဉာဏ်အတိခန္ဓာ၅ပါးယူပက်ခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဉာဏ်ကတမ္မာတိတိတမ္မာသင်္ကပ္ပပညာမေကေနပါတမ္မာဝါမတမ္မာတိတိတမ္မာသမာဓိတမာတိမေကေ၃ပါပေါင်းလို့တော့၅ပါးမေကေ၅ပါး
အမြင်ခံရှုခံကခန္ဓာ၅ပါးရှုဉာဏ်ကမိခင်၅ပါးအာယုံအာရမဏိကပိုင်းခြားလို့ရှိရခန္ဓာ၅ပါးကအောင်တရားမိခင်၅ပါးအာရမဏိကတရားအာယုံအာရမဏိကဟောအဲ့ဒီတရားကိုသိဖို့လို့လေစဉ်းစားဖို့မကောင်းတရားတော့တော့ကိုမရှာတော့တရားတွေ့တယ်မဟုတ်ဘူးလားအဲ့ဒါတရားတွေ့နံပါတ်တွေသိက္ခာယတိတိချုပ်ဖို့အရေးကြီးတယ်ကြားလားယောသဝတ္တသရဇီဝေအပတ္တဥရိယပြန်မြတ်စွာဘုရားဟောတာနော်ယောသဝတ္တဒီအပတ္တဥရိယပြန်ဤခန္ဓာ၅ပါးလို့ဖြစ်ချင်းပြည့်ချင်းကိုမသိလို့ရှိရင်တေဃာတိတိပြုတ်ပါမယ်သူတို့ခန္ဓာ၅ပါးကိုလည်းသိဖို့ဖြစ်ပြုတ်လည်းသိဖို့လိုတယ်စဉ်းစားဖို့မကောင်းလားယောသဝတ္တသရဇီဝေအပတ္တဥရိယပြန်ဧကဇီတံတိယောပတ္တံတို့ဥရိယပြန်ယောစရမ်းရှင်မြည်သူအကျင့်ပုဂ္ဂိုလ်တို့သည်ဥရိယပြန်ခန္ဓာ၅ပါးယုံတဲ့တရားတို့ဤဖြစ်ချင်းပြည့်ချင်းကိုအပ္ပတံတော်မရှိမမြင်မစင်ရင်သောပုဂ္ဂိုလ်သည်ဝတ္တတရံအနှစ်ပြကာလပတ်လုံးဇီဝေအသက်ရှိ냐နတ်ရောမမြင်ဥရိယပြန်ခန္ဓာယုံတဲ့တရားတို့ဖြစ်ချင်းပြည့်ချင်းကိုပတ္တံတော်ရှိမြင်သောပုဂ္ဂိုလ်သည်ဧကဟံတရစ်တနာတပိစဇီဝအသက်ရှိတာသေောမြတ်တယ်ခန္ဓာ၅ပါးဖြစ်ပြုတ်မြင်သေက္ခာတိတိပြုတ်တယ်ဓမိနေမှာကြာ9မိနစ်ကြာမြတ်တယ်အသက်တရားနေရအောင်တော့အသက်1000နေရအောင်တော့ခန္ဓာ၅ပါးဖြစ်စုကိုမသိသေက္ခာတိတိပြုတ်ပါမလားမပြုတ်ဆံကုန်မြေလေးပေါ့အဲ့ဒါခန္ဓာသိဖို့လိုတယ်နော်လက်တွေမြက်တွေစဉ်းစားကြသမှုတိအနေနဲ့မြင်ပုံတဘာဝအနေနဲ့မြင်ပုံအဲ့ဒါသိဖို့လိုတယ်ကဲလက်တို့မြစ်တဲ့အပြင်တန်ဖြာတိရည်ရင်မှဲ့မဲ့ကြီးဝါစာဖြစ်ဘယ်လိုတွေ့မလဲရှင်းတာတွေ့တယ်နော်စားတော့ကတန်ဖြာတိစားတာတွေ့တာကတန်ဖြာတိလားရှင်းနေရရှင်းနေရတာကိုလေးနဲ့ကန်ဆန်းကြည့်တွေ့ပါမယ်တွေ့ပါဘူးဗျာတွေ့ဘူးနော်မျက်စိနဲ့ကြည့်ငါမြင်ရမှာနားထောင်ကြည့်ငါကြားမှာနမ်းကြည့်ငါတွေ့ပါမယ်ရှာနေကြတော့မသိနိုင်ဘူးလားသိပါပါဗျာဩတန်ဖြာတိလားချင်းနေရချင်းနေရတာချင်းနေရတာတဲ့စဉ်းစားဖို့မကောင်းဘူးချင်းရတာလို့စသည်တာဇင်ဝဝဉ္ဉဏ်နဲ့တရားမရလားချင်းနေရတာကယုတ်တရားမရလားလျှာကြီးနဲ့ချင်းရတာကယုတ်တရားနည်းနှစ်ပါးပေါ့စားတဲ့ကမှတွေ့နည်းတွေ့တယ်အခုလူတွေထမင်းစားတာမလစ်လာဘူးကောက်ွယ်ထမင်းစားတော့ကလစ်လာမှာခုလိုထိုင်တာတစ်ခုတည်းကလွတ်ကြတာဟင်စားတဲ့ကလစ်လာမှာကဲတွေ့တာတန်ဖြာတိတွေ့လားနည်းတွေ့တယ်ကဲနည်းတွေ့တာကတန်ဖြာတိဘာကြောင့်မတွေ့တာမရှိလို့ကဲတွေ့တာနဲ့ထင်တာနဲ့တွေ့တာကအမှန်မရဘူးလားတွေ့တာကအမှန်ယူရမယ်နော်တန်ဖြာတိတွေ့တာလားနည်းတွေ့တယ်နည်းလို့သိဖို့မလိုဘူးလားနည်းတရားနာပါတိတာသူကသိတာလားမက်ကသိတယ်မက်ကသိတာလဲသမာဓိမေကဲနည်းပြတယ်သမာဓိမက်ကသိတာသမာဓိရပြီလို့မပြောဘူးလားသမာဓိရတဲ့ပုဂ္ဂိုလ်လူတယောက်ကအပုတ်ရတွေ့တဲ့စကားမျိုးနင့်အောင်အရှိကွက်အောင်ပြောကြည့်စိတ်ဆိုးမလားသမာဓိရတာကွယ်ကဲစိတ်ဆိုးတယ်ဆိုတာသမာဓိရလို့လားမရလို့ဘယ်ဖြစ်ကိုလှည့်တာလဲလူဖြစ်ကိုလှည့်တာပုဂ္ဂိုလ်သက်တော်ဖွဲ့လာပြင်းရက်ကိုလှည့်ဒါကြောင့်လည်းစိတ်ဆိုးတာကဲနေရုပ်ကိုတွေ့တာကသမာဓိနော်ကဲစိတ်ဆိုးသေးရလားအဲ့လိုစိတ်တွေပုံမကောင်းလားအဲ့ဒီနေရုပ်တရားနာပါပေါ်မှာသမုဒိသစ္စာအနေနဲ့တန်ပြသည်လို့မခေါ်ဘူးလားအဲ့ဒါခေါ်တာဖျားပယ်လားမပယ်ဘူးကွနော်ဒါသမုတ်စီကြားလားတွေ့တာကတန်ပြသည်လားနယ်နေရောတန်ပြသည်မတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲမှာတန်ပြသည်ဆွဲတိတိပြုတ်ပြီဗျာတန်ပြသည်လို့တော့မခေါ်ဘူးလားခေါ်တာဖျားပယ်လားမပယ်ဘူးနော်တွေ့တာကတန်ပြသည်လားနယ်နေရောတန်ဖြာတိမတွေ့တာရှိလို့လားမရှိလို့အဲ့ဒါကိုပယ်တယ်ပြောတာဗျကဲသမုဒိသစ္စာနဲ့တန်ဖြာတိနှုတ်ဖျားမှာနော်တွေ့တာကနယ်နေယုံကြည်ဖို့မကောင်းလားကဲသမုဒိဘက်ကကြည့်တော့ထမင်းစားနေပြီ
မာတန်ဖြာတိတူစားဖို့ရကောက်ထားတာဟင်းဝဲမှာမပါဘူးဟဲ့ကြောင်ဝင်ထဲမှာတန်ဖြာတိခြေစမ်းလို့မခံရဘူးလားခံရပါဘူးသူတို့အနေနဲ့မမှန်ဘူးလားမှန်ပါဗျာတန်ဖြာတိပြောတာပေါ့ကဲသွားယူခြေစမ်းဆိုတော့တန်ဖြာတိနာမည်မတက်ဘာယူခဲ့မယ်လို့သိပါမလားမသိပါဘူးအဲ့တော့နာမည်တက်ပြီးတယ်ကြားလားစားယူခဲ့စမ်းလို့မပြောရဘူးလားပြောပါဗျာကဲသမုဒိသစ္စာနော်ကဲခေါ်တာပြောတာမမှန်ဘူးလားမှန်ပါဗျာအဲ့ဒါသူသစ္စာနဲ့မပယ်ဘူးတောင်မြတ်စွာဘုရားကညီတော်အနန္ဒာလို့မခေါ်ဘူးလားသားတော်ရာဟုလားလို့မခေါ်လားခြေသမီးခြေသားတို့တော့မခေါ်လားအဲ့ဒါသမုတ်ရှိအခေါ်ရှိပယ်လားဘာဒီပယ်တာလဲစိတိပေါ်မကောင်းလားကဲအခုစားတော့စားကြည့်လားတန်ဖြာတိတွေ့တယ်လားချင်တာတွေ့ချင်လို့စားကြည့်တာလေဇင်ဝဝဉ္ဉဏ်နဲ့တရားမရလားလျှာကြီးတဲ့ချင်ရတာကယုတ်တရားမရလားနဲဟုတ်နှစ်ပါးတန်ဖြာတိလားနဲ့နေကဲနဲဘယ်တွေ့တယ်နော်တန်ဖြာတိမတွေ့တာရှိလို့လားမရှိဘူးအဲ့ဒါကိုပေတာကဲနဲဟုတ်တွေ့တယ်နဲဟုတ်တွေ့တော့တန်ဖြာတိတွေ့သေးရလားရှိလို့လားမရှိဘူးအဲ့ဒါပေတာကဲနဲဟုတ်ပေါ်မှာတင်လာပြီးတော့တန်ဖြာတိလို့တော့မသမုတ်ဘူးလားတန်ဖြာတိလို့တော့မခေါ်ဘူးလားခေါ်တာကိုပဲလားတန်ဖြာတိရှိတယ်လို့မထင်လားရှိတယ်လို့မယူလားအဲ့တဲ့အယူကိုပေတာဗျအဲ့ဒါစဉ်းစားကြရှင်းရပေါ်မှာအဲ့ဒါပယ်ပုံမပယ်ပုံတွေ့ပုံသာပိုင်းခြားပြီးဖို့လိုတယ်ဩလူစရာခေါ်တာဟိရှိတာမဟုတ်ဘူးမိန်းမယောက်ျားဆိုတာသမုတ်တာရှိတာမဟုတ်တွေ့တာကနယ်ဥပ္ပတွေ့မယ်မိန်းမယောက်ျားတွေ့မလားနယ်ဥပ္ပတွေ့မယ်လူတွေ့မလားနယ်ဥပ္ပတွေ့မယ်နဲ့တွေ့မလားနယ်ဥပ္ပတွေ့မယ်ကဲလူမတွေ့တာရှိလို့လားမရှိနဲ့မတွေ့တာရှိလို့လားမရှိဗျမမတွေ့တာရှိလို့လားမရှိမရှိရင်လူဆွဲတိတိနဲ့ဆွဲတိတိဗျမဆွဲတိတိမပြုတ်ဘူးလားတိတိပြုတ်ပြီဗျာကဲအဲ့ဒီနဲ့ကလူလို့တော့မသမုတ်ဘူးလားနဲ့လို့တော့မခေါ်ဘူးလားဗျမလို့မခေါ်ဘူးလားကဲလားမပယ်ဘူးနော်လူလို့မထင်လားရှိတယ်လို့မယူလားကဲလူထင်းတော့ကန်ဆန်းကြည့်လူတွေ့သလားမာတာတွေ့လူတွေ့သလားပြောတာတွေ့မာတာပတိပြောတာပတိပေါ့မာတယ်ပြောတယ်သိတာသူငါလားကာယဝင်ကာယဝင်ရင်ကနံတရားမရလားမာတာပြောတာယုတ်တရားမရလားနဲဟုတ်နှစ်ပါလူလားနယ်နေနဲ့လားနယ်နေပြမလားနယ်နေမြောက်ပဲတွေ့တယ်လူလည်းမတွေ့နဲ့လည်းပြမလည်းမတွေ့ဘာကြောင့်မတွေ့လဲမရှိဘယ်လိုဆွဲမလဲအဲ့ဒါပေတာအမှန်သိတော့အမှားပြောက်တာနဲဟုတ်လို့သိတော့အမှန်သိပြီလူဆွေတိတိနတ်ဆွေတိတိမြမဆွေတိအမှားဆွေမပြောက်လားကဲလူနဲ့ဇမလို့တော့မခေါ်ဘူးလားခေါ်တာကိုပယ်လားတော့အခေါ်နေတဲ့ခေါ်ရတယ်နော်တွေ့တာကနန်းရုပ်ခေါ်တာကလူတွေ့တာကနန်းရုပ်ခေါ်တာကနဲ့တွေ့တာကနန်းခေါ်တာကမြမတွေ့တာကနန်းတမီးလို့ခေါ်တယ်သမသားလို့ခေါ်တယ်အဲ့ဒါမပယ်တာလည်းတိတာပယ်တာလည်းတိတာစဉ်းစားဖို့မကောင်းလားအဲ့ဒါအခြေလို့တယ်အဲ့ဒါလိုပိုင်းခြားဖို့မလို့ကဲတွေ့တဲ့နေကိုစမ်းစစ်ကြအောင်ဆိုရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြင်းနာတရားကတီးပြီးတော့မပြင်းဒါတော့နာယုတ်ကဖြစ်ဖြစ်ပေါ့ကဲစဉ်းစားနော်ဖြစ်ပြီးတော့ပြစ်တယ်ဆိုတာချမ်းသာတဲ့တရားလားရှင်းတယ်ဒါကြောင့်မရှိတာအနိစ္စတိတာမေကပေါ့ဖြစ်ပြီးတော့ပြစ်တယ်ဆိုတာနိစ္စလားအနိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားရှင်းတယ်ဗျရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒီဒုက္ခတရားကိုပိုင်သူရှိရဲ့တဲ့တော်အလိုတို့လက်ကအကျုပ်တို့ပါရဲ့အနတ္တလို့မဟုတ်ဘူးအနိစ္စဒုက္ခအနတ္တအဲ့ဒါပွားလို့တည်တယ်အနိစ္စတွေ့တယ်ဒုက္ခတွေ့တယ်အနတ္တတွေ့တယ်အနိစ္စဒုက္ခအနတ္တတွေ့တဲ့အချိန်နဲ့မတွေ့ဘူးသေသာဘုံမကောင်းလားအနိစ္စတရားနဲ့နန်းနဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားနဲ့နန်းနဲ့ပိုင်းခြားဖို့မလို့လားအနတ္တတရားနဲ့နန်းနဲ့ပိုင်းခြားဖို့မလို့လားနန်းတွေ့ရလားအနိစ္စတွေ့နန်းတွေ့ရလားဒုက္ခနန်းတွေ့ရလားအနတ္တအနိစ္စဒုက္ခအနတ္တတွေ့ပြီဒါတိရဏပညာလို့မြတ်စွာဘုရားဟောမှာဟော
ဟောရင်ဒါယုံကြည်ဖို့လိုတော့တာကျန်ယုံကြည်ဖို့မလိုဘူးလားအနိစ္စဒုက္ခအနတ္တနေရုပ်ကိုတွေ့တဲ့အချိန်လူတွေ့ရနတ်ကတွေ့ရဓမ္မကတွေ့မိန်းမယောက်ျားကတွေ့တာကမိန်းမယောက်ျားလားနဲ့နေလူနဲ့ဓမ္မလားနဲ့နေညာတပညာပိုင်းခြားလို့ဒီဟောလူနဲ့ညောင်းနဲ့ပိုင်းခြားတာနဲ့နဲ့ပိုင်းခြားတာဓမ္မနဲ့ပိုင်းခြားတာမိန်းမယောက်ျားနဲ့ပိုင်းခြားတာအညာတပညာလူနဲ့ဓမ္မမတွေ့ညောင်းတွေ့အနိစ္စဒုက္ခအနတ္တတွေ့တဲ့အခါညောင်းတွေ့သေးရလားတွေ့ပါဘူးတိရဏပညာအနိစ္စဒုက္ခအနတ္တကိုရှုလိုက်တော့ဖြစ်ပြီလို့မဟုတ်ဘူးဟာသစ္စာချမ်းသာတဲ့တရားလားရှင်းနေတယ်ရှင်းတဲ့တရားလို့သိပြီနော်ဒါရှင်းတယ်လို့အမှန်သိတဲ့ပုဂ္ဂိုလ်နောင်တမန်အဲ့တဲ့ခန္ဓာမျိုးရချင်သေးရဲ့မရချင်ဘူးနော်လိရှိခန္ဓာမတွေ့တာဘူးပေါ့လိရှိမတွေ့တာနောင်ခန္ဓာကတောင်းတာအောင်မလားမတောင်းတာဘူးကတ္တဗမျက်စံပြတာသလားတော့ကဥပဒကတယောက်ဒါနကုသိုလ်သီလကုသိုလ်ကြောင့်တေဆုံးသွားတဲ့ကလက်ပြီးမှသွားနဲ့တာသွားဖြစ်တယ်နတ်သားဖြစ်လို့ဘောရမမျက်စံပြပွင့်တဲ့အခါနတ်တွေကကြည့်တော့မြည်တယ်ပညာဣတိရရတဲ့ရှင်သာရိပုတ္တရာနဲ့သွားတွေ့တယ်အရှင်ဘုရားဒီပြည်တော့ပု္ပ္ပာလေးမေးပြကြီးတွေ့တဲ့ကမေးဖို့ခွင့်ပြုဒုက္ခဆိုတဲ့တရားနဲ့ဒုက္ခဆိုတဲ့တရားလေးရှင်းပေးစမ်းပါဒါကနဲ့သားကလျှောက်တာဒုက္ခဆိုတဲ့တရားဒုက္ခတရားလေးရှင်းပေးစမ်းပါဒါကနဲ့သားနောင်တပံခန္ဓာရရင်ဒုက္ခနောင်တပံခန္ဓာမြဒုက္ခလေသာခန္ဓာမရရင်နိဗ္ဗာန်ပွဲခန္ဓာရရင်ဒုက္ခလေတဲ့နှလုံးထဲပါလားအဲ့ဒါလေးစိတ်သိပုံလို့လေနောင်ခန္ဓာရရင်ဒုက္ခခန္ဓာရတယ်လို့ပုဂ္ဂိုလ်ပုံနာတိလွတ်ခင်ခန္ဓာရလို့ပူရတာခန္ဓာရလို့နားတာခန္ဓာရလို့သိရတာစဉ်းစားနော်ဘယ်လိုစဉ်းစားမှလဲဒိဋ္ဌသုတ်ပတ်ကိုကြည့်အဝိဇ္ဇာအစဇာမရဏအဆုံးအဝိဇ္ဇာကစတယ်ဇာမရဏမဆုံးဘူးဒါစိတ်ဝမ်းကိုနားလေပေါ့အဝိဇ္ဇာပြည့်စရာသင်္ခါရပြည့်စရာဝိညာဏဝိညာဏပြည့်စရာနာမရူပနာမရူပပြည့်စရာသလနာအာနပြည့်စရာပတ်တော်ပတ်တာပြည့်စရာဝေဒနာဝေဒနာပြည့်စရာတဏတဏပြည့်စရာဥပါဒနာဥပါဒနာပြည့်စရာကာမဘဝကာမဘဝပြည့်စရာဇာတိပြည့်စရာဇာမရဏတဲ့ဩနာတိမှာဆုံးသွားတယ်ဒိဋ္ဌာသုတ်ပဲအဲ့တော့ဇာတိဇာမရဏအဲ့တော့ဇာဆိုတာဩရာမရဏဆိုတာတည်တာဒါကြောင့်မௌဆံတော်ဘုရားကြီးကကိုထင်ခဲ့တာလူလို့ထင်တာနဲ့လို့ထင်တာမြမလို့ထင်တာမင်းမယောက်ျားလို့ထင်တာရှိတယ်လို့ယူတယ်ထင်နေတယ်ကောင်းပြီလူထင်လို့ဆံပြားကခြိပြားအရောက်ဘုရားပေးတဲ့ဉာဏ်လေးနဲ့ကံစမ်းကြည့်လူတွေ့မလားပူနွန်းတွေ့မလားတနည်းအားဖြင့်လူတွေ့မလားအေးတာတွေ့မလားအေးတာမရဏပူတာကဇေယအိုနှိမ့်စစ်တာဇေယနဲ့ညာအိုနှိမ့်စစ်တာဇေယခုတော့လူတွေကပူနွန်းတွေ့တယ်အဲ့ဒါကိုစာအနေနဲ့တိစောတတ်ပူရာဥနာတိစောအေးရာတိတတိစောဒါရှင်းစစ်ကတော့ဇေယအိုနှိမ့်စစ်တာဇေယဗျတေုံနှိမ့်စစ်တာမရဏပရိစ္ဆေသုတ်ပါကြည့်ဇေယမရဏ၄ခုမှမပါဘူးလားအဲ့ဒီဇေယမရဏဟာအိုနာတိဟာအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်အကြောင်းရှားကြည့်တော့နောက်ဆုံးကြည့်တော့ဇာတိတော့မတွေ့ဘူးဇာတိဆိုတော့ခန္ဓာရတာနော်ခန္ဓာရတဲ့ပုဂ္ဂိုလ်ကုသအိုနာတိလွတ်ခဲ့ခန္ဓာရလို့အိုတာခန္ဓာရလို့နာတာ
ခန္ဓာရလို့သိတာဟောဇာတိဆိုတာခန္ဓာရလူခန္ဓာလူဇာတိနတ်ခန္ဓာနတ်ဇာတိအပေခန္ဓာအပေဇာတိဇာတိရတော့အိုရတယ်နားရတယ်တရားဇာတိဆိုတော့ခန္ဓာမရအိုပါမလားသိပါမလားသိပါဘူးဩဒါနောင်ခန္ဓာရရင်ဒုက္ခလို့မောဘူးလားနောင်ခန္ဓာမရရင်ဒုက္ခလို့မောဘူးလားအဲ့လိုစိတ်သိပေါ်မကောင်းလားနင့်လားဒါတော့အဲ့ဒီဇာတိကဖြစ်ရှိကလာတာလေစိတ်သိပေါ်မကောင်းနောက်ဆုံးကြည့်တော့ကသုံးခွက်မှာကြည့်ကံမဘွားဖြစ်စာဇာတိလို့မဟုတ်လားကံဘေကံနဲ့အကုသိုလ်ကံကုသိုလ်ကံနော်အကုသိုလ်ကြောင့်အပေဇာတိပေါ့ကုသိုလ်ကံကြောင့်လူဇာတိနတ်ဇာတိပေါ့ကံမဘွားကာယကံဝစီကံမနောကံအဲ့ဒီကံကြောင့်ဇာတိဆိုတော့ခန္ဓာရတယ်ကြားလားအဲ့ဒီကံမဘွားစီစိတ်ပေါ်မကောင်းလားနောက်ဆုံးကြည့်တော့ကတဲ့အဲ့ဒီကံမဘွားကိုအကျိုးရထားမယ်အကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့ဥပါဒณะဖြစ်ရှာကံမဘဝဥပါဒဏ်ကြောင့်ဖြစ်တာရှင်းနော်ဥပါဒဏ်နဲ့သာဇေဥပါဒံလူဇေဥပါဒံသမီးဇေဥပါဒံပစ္စည်းဇေဥပါဒံကြားအဲ့ဒါဥပါဒံကြောင့်ဥပရောက်တာအဲ့ဒါဥပါဒံကြောင့်ကံမဘဝဖြစ်တာကံမဘဝကြောင့်ဇာတိဖြစ်တာကဲဒါတော့ဥပါဒံကအကြောင်းတရားမရဘူးလားကံမဘဝကအကျိုးတရားမရလားအကျိုးတရားသစ္စာဘုရားဒုက္ခသစ္စာအကြောင်းတရားသစ္စာဘုရားသမုဒယသစ္စာဤနှစ်ခုချုပ်ဝချုပ်ကြောင့်အလေးချင်းကမေဃသစ္စာဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲတကနောက်ဆုံးကြစို့နောက်ဆုံးတော့ဥပါဒံကိုအကျိုးတရားထားအကျိုးတရားထားတာအကြောင်းရှာကြည့်တော့တဏှာပြစ္ဆာဥပါဒံလို့မလားဟောတဏှာကြောင့်ဖြစ်တာကိုကွယ်သူတို့ဆိုတော့တဏှာကအကြောင်းတရားမရဘူးလားဥပါဒံကအကျိုးတရားမရလားအကျိုးတရားသစ္စာဘုရားဘာသစ္စာလဲဒုက္ခသစ္စာအကြောင်းတရားသစ္စာဘုရားသမုဒယသစ္စာဤနှစ်ခုချုပ်ချုပ်ကြောင့်အလေးချင်းကမေဃသစ္စာဤနှစ်ခုချုပ်သွားတဲ့နိရောဓသစ္စာကဲပရိစ္ဆသုတ်ပဲနောက်ဆုံးကြည့်တော့တဏှာကိုနောက်ဆုံးကြည့်တော့အကျိုးတရားမထားဘူးလားအကျိုးတရားအကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့နှစ်ခွက်ကိုကြည့်ဝေဒနာပစ္စာတဏှာလို့မလားဘူးလားဝေဒနာကြောင့်တဏှာဖြစ်တာစဉ်းစားပေါ်မကောင်းလားဝေဒနာပြစ္ဆေတဏှာလေကဲတဏှာကအကျိုးတရားဝေဒနာကအကြောင်းတရားအကြောင်းတရားကိုသစ္စာဘွဲ့သမုဒယပေါ့အကျိုးတရားသစ္စာဘွဲ့ဒုက္ခပေါ့ဒါပရိစ္ဆသုတ်ပဲနီးနော်ကဲအဲ့လိုတော့ကဤနှစ်ခုချုပ်ဝကြောကြောင့်အလေးချင်းကမေဃသစ္စာဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲနောက်ဆုံးကြအောင်လို့တော့နောက်ဆုံးကြည့်တော့ဖတ်တာမတည်ဘူးလားဖတ်တာကအကြောင်းတရားမရဝေဒနာကအကျိုးတရားအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲသမုဒယသစ္စာဝေဒနာကအကျိုးတရားဘာသစ္စာလဲဒုက္ခသစ္စာဤနှစ်ခုချုပ်အချုပ်ကြောင့်အလေးစဉ်ကမေဃဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲနောက်ဆုံးကြအောင်ဆိုနောက်ဆုံးတော့ကအကြောင်းဖတ်တာကအကျိုးတရားမရဘူးလားအကြောင်းချာကြည့်တော့သာနာပြစ္ဆာဖတ်တော့လို့မဟုတ်ဘူးလားသာနာပြစ္ဆာဖတ်တာသာယရဏကအကြောင်းတရားမရဘူးလားဖတ်တာကအကျိုးတရားမရလားအကျိုးတရားသစ္စာဘုရားဒုက္ခသစ္စာနော်ကဲဟောကတအနာကအကြောင်းတရားသမုဒယသစ္စာနော်ဤနှစ်ခုချုပ်အချုပ်ကြောင့်အလေးချင်းကမေဃသစ္စာဤနှစ်ခုချုပ်သွားတာနိရောဓသစ္စာလို့မဟုတ်ဘူးကဲနောက်ဆုံးပြီးတော့ကြည်အောင်တော့သယရဏကိုအကျိုးတရားမထားဘူးအကျိုးတရားအကြောင်းမရှာဘူးနော်စဉ်းစားကြွယ်နော်ကဲဟိုမှာပြင်းပြီးတော့ကြည့်တော့ကစီစစ်ဖို့မကောင်းလားထိတိမိမိစဉ်းစားဖို့မကောင်းလားနာမရူပဖြစ်ရှာသရဏဲလို့မဟုတ်ဘူးလားနေယုတ်ကအကြောင်းတရားမရလားသာနာကအကျိုးတရားမရအကျိုးတရားသစ္စာဘယ်တော့ဘာသစ္စာလဲသာနေယုတ်ကအကြောင်းတရားမရဘူးနော်သစ္စာဘယ်တော့ဘာသစ္စာလဲဤနှစ်ခုချုပ်အကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာနောက်ဆုံးကြအောင်စို့နောက်ဆုံးကြည့်တော့သယရဏကိုစေခာယရဏသောတာယရဏကာနယရဇင်ဝါယရဏကာယရဏမာယရယရဏသရယရဏလို့ဟောတာနော်သူ့ကိုအကျိုးတရားမထားဘူးလားအကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့စဉ်းစားဉာဏ်ရုပ်တွေ့တယ်စဉ်းစားဖို့မကောင်းလားဉာဏ်ရုပ်ကအကြောင်းတဏှာကအကျိုးကဲတခါပြန်တော့ဆိုကြတော့ဉာဏ်ရုပ်ကိုအကျိုးတရားမထားဘူးလားအကျိုးတရားထားတော့အကြောင်းမရှာဘူးလားဝိညာဉ်လို့မတွေ့လား
ဝိညာဉ်နဲ့ဦးနော်ဝိညာဉ်ကအကြောင်းတရားနဲ့ကအကျိုးတရားသစ္စာပြီးတော့ဘာသစ္စာလဲဝိညာဉ်ကအကြောင်းတရားဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်တော့အလေးချင်းကဤနှစ်ခုချုပ်သွားတာတဲ့ဝိညာဉ်ကပြန်ပြီးတော့နောက်ဆုံးကြည့်ရင်ဝိညာဉ်ကိုအကျိုးတရားမထားဘူးလားအကျိုးတရားထားအကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့တိတ်ကိုကြည့်တော့သင်္ခါရမတွေ့လားသင်္ခါပြစ္ဆဝိညာဉ်နဲ့နော်တော့ဝိညာဉ်ကအကျိုးတရားကောသင်္ခါရကအကြောင်းတရားကောအကျိုးတရားသစ္စာပြီးတော့ဘာသစ္စာလဲဝိညာဉ်ကအကြောင်းတရားသစ္စာပြီးတော့ဘာသစ္စာသမုဒိယသစ္စာဤနှစ်ခုချုပ်အောင်ချုပ်တော့အလေးချင်းကဤနှစ်ခုချုပ်သွားတာကဲသစ္စာလေးပါးတစို့နောက်ဆုံးပြီးတော့လေ့လာဖို့မလိုဘူးလားနောက်ဆုံးကြည့်သင်္ခါရကိုအကျိုးတရားမထားဘူးလားအကျိုးတရားအကြောင်းမရှာဘူးလားအဲ့ဒီသင်္ခါရဖေရှိကလာတယ်လေအကြောင်းအဝိဇ္ဇာပြည့်စရာသင်္ခါရလို့မဟုတ်လားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာအဝိဇ္ဇာကအကြောင်းတရားမရလားသင်္ခါရကအကျိုးတရားမရလားအကျိုးတရားဘာသစ္စာလဲအဝိဇ္ဇာကအကြောင်းတရားဘာသစ္စာလဲဤနှစ်ခုချုပ်အောင်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာစေဝဲလှည့်တာအလိုလိုမဟုတ်ဘူးအကြောင်းသာပရိယအနေနဲ့ပြောရတာအဲ့ဒါခန္ဓာကိုပြတ်ဖို့လိုတယ်စဉ်းစားဖို့မကောင်းလားအဝိဇ္ဇာပြည့်စရာသင်္ခါရမဟုတ်ဘူးလားအဝိဇ္ဇာလို့တက်ရင်တဏှာမှာပါဘူးဥပါဒံမှာပါဘူးအဝိဇ္ဇာတဏှာဥပါဒံကိုချုံးတယ်အဝိဇ္ဇာတလို့သင်္ခါရအတိတ်ကိုသင်္ခါရပြစ္ဆုတ်ပိုင်ကိုကံလို့မဟုတ်ဘူးလားပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါအနိစ္စပြီးသင်္ခါရလို့မဟုတ်ဘူးလားအဲ့ဒီသင်္ခါရကြောင့်ကံဖြစ်တာဗျအဲ့ဒီကံကြောင့်ဖြစ်တာဒါတော့လစ္စာကြည့်တော့ပြတော့အဝိဇ္ဇာအစဇာမရဏအဆုံးအိုနာသိမှာအဝိဇ္ဇာအစတော့အိုနာသိမှာဆုံးတယ်ဒါအဝိဇ္ဇာချုပ်ဖို့မလိုဘူးလားအဝိဇ္ဇာချုပ်ဖို့လိုတယ်နော်အဝိဇ္ဇာဆိုတာခန္ဓာ၅ပါးမှာလူလို့နှလုံးသွင်းမှာမှားလားနဲ့လို့မှားလားမြတ်မာလို့မှားလားစဉ်းစားနော်တကယ်လေ့လာကြည့်ဖို့မကောင်းလားတကယ်တွေ့နေတဲ့တရားကလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးမြတ်မာလားခန္ဓာ၅ပါးခန္ဓာ၅ပါးဆိုနှလုံးသွင်းမှာမှန်ဘူးလားဒါဝိဇ္ဇာပေါ့လူလို့နဲ့လို့မြတ်မာမှတ်တာအဝိဇ္ဇာပေါ့တွေ့ပြီမှန်သွားပြီနော်ခန္ဓာ၅ပါးဆိုနှလုံးသွင်းမှန်ဘူးလားခန္ဓာကိုပြန်ပြီးတော့ဆက်သိဖို့မကောင်းလားယူပက်ခန္ဓာကြဖောက်ပြန်ပြီးတော့မပြည့်ဝေဒနာခံစားပြီးတော့မပြည့်ပညာမှတ်ပြီးမပြည့်စေနာစစ်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်ဘူးခန္ဓာ၅ပါးဖြစ်ပြီလို့မဟုတ်လားဘာသစ္စာလဲချမ်းသာတဲ့တရားလားရှင်းနေကြဒုက္ခသစ္စာလားအမှန်သိပြီနော်အမှန်သိရင်သိပေလို့မဟုတ်ဘူးလားအမှန်သိတာတမာတိတိပေါ့လူချမ်းသာနဲ့ချမ်းသာပြမချမ်းနှလုံးသွင်းတာကမိစ္ဆာတိတိပေါ့အမှန်သိတော့အမှားမပြောက်လားအဝိဇ္ဇာမချုပ်ဘူးလားတဏှာလာသိရလားဥပါဒံလာသိရလားကံလာသိရလားပရိစ္ဆသုတ်ပဲသုံးမျိုးမပြတ်နောက်ခန္ဓာဇတ်မသိလားနိရောဓသစ္စာကအဲ့ဒါလိုပရိစ္ဆသုတ်ပဲကိုနားလေကိုလို့နိရောဓသစ္စာဆိုတော့ကိလေသာမချုပ်ဘူးလားခန္ဓာမချုပ်ဘူးလားဤနှခုချုပ်တာနိဗ္ဗာန်ညာဤဉာဏ်ရောက်ကြိုးစားအထုတ်ကြအဲ့ဒါလိုရင်ချစ်တယ်နော်စာဝလည်းကြည့်ကြခန္ဓာဖွဲ့တဲ့ပုသစ္စာဖွဲ့တဲ့ဘုလိုတယ်စေဝဲဝင်လို့ထောက်တယ်ကမတကနေတော့မိခွန်းထုတ်တဲ့မှာအဖြေတန်ပြန်ကြအောင်လိုတယ်အခုကမိမိကအာဇိထိတလို့မိမိကဖြစ်နေပြီကွာအတန်ကမပေါ်ဘူးစားပြီးတရားစာဟုတ်ကြည့်ရင်ကိုကမရှင်းတာကိုလည်းသိတယ်ပေါ့ကိုမေးအဲ့ဒါစာကြည့်နေတဲ့အချိန်လေးကကုသိုလ်အကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာအဲ့ဒါကပုရိစ္ဆာတောင်တွေမြောက်တွေကိုပြန်သေးလားသမာနေတာဟာကွယ်အဲ့ဒါကုသိုလ်တာမန်ကုသိုလ်ပေါ့တိရိစ္ဆာချုပ်တာတော့မဟုတ်ဘူးနော်တာမန်အဲ့ဒါကုသိုလ်ကြောင့်ခိုင်နာတို့အာနာတက်တို့သစ္စာတည်သွားမယ်ဆိုလူစိတ်တိတိနတ်စိတ်တိမကြုတ်ဘူးလားဒီတိပြုတော့ခန္ဓာကိုပြန်ဆန်းစစ်ဖို့မကောင်းလားစဲတော့၅ပါးသလုံးခန္ဓာ၅ပါးနိစ္စလားအနိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားရှင်းတယ်ရှင်းတဲ့တရားဒုက္ခတော့ဘယ်လားဒုက္ခဒုက္ခပဲတွေ့တယ်နော်ရှင်းတာပါတွေ့တာလေရှင်းတာကလို့တွေ့သေးရဲ့တွေ့တာလူချမ်းသာလားဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာမြတ်ချမ်းသာလားဒုက္ခသစ္စာ
ရှင်းနေတယ်နောက်တစ်ပတ်သက်ခန္ဓာမျိုးရချင်တည်းရလက်ရှိခန္ဓာမတွေ့တာဘူးနော်နောက်ခန္ဓာတောင်းတာအောင်မလားအဲ့ဒီနေရာကြိုးစားအထုတ်ကဲကြာစေခန္ဓာကဖြစ်ပြဘာသစ္စာတိတာကတိတာကနောက်ခန္ဓာမလားလားဣသတော်ကိုယ်ဖဏကိုယ်ရှိတဝိလည်းဖဏပါငါလေးလီဤရှိသွေကိုသာဓုသူတို့သက်စာအနေနဲ့ခေါ်တာပြောတာတော့မပဲလူလို့ထင်တယ်ရှိလူလို့ယူတယ်အဲ့ဒါကိုပဲတာလူလို့ခေါ်တာနဲ့လို့ခေါ်တာမြန်မာလို့ခေါ်တာမပဲဘူးလူလို့ထင်တယ်နဲ့လို့ထင်မြန်မာလို့ထင်တယ်အဲ့ဒါအထင်ကိုပဲတာတွေ့တာကနိုင်နေရောထင်တာကလူနဲ့တယ်မှာတွေ့တာကအမှန်မရဘူးလားအမှန်တိတော့အမှားပြောက်တယ်မဟုတ်ဘူးလားအဲ့ဒါကိုဒီဖြုတ်တယ်လို့ပြောတာအဲ့ဒါကိုလေ့လာအဲ့ဒါလေ့လာအဲ့ဒါကိုနဲ့ကိုတီးဖို့လို့တဲ့နဲ့ကိုတွေ့ပြီဆိုကဟောအနိစ္စဒုက္ခအနတ္တကနဲ့ဥကလွဲလို့မရှိဘူးဖြစ်တာအနိစ္စပြစ်တာအနိစ္စဆိုတာနဲ့နဲ့ဥပဲဖြစ်မယ်နဲ့ဥပဲပြစ်ပါပဲတခြားကပြစ်ပါမလားခုနိုင်ရုပ်ဥပမတွေ့တာအနိစ္စကအရင်ကြာနေတာတိတိဖေပြုတ်လည်းမလဲဒါကြောင့်ဆန္ဒယဟန်ဟာမြတ်စွာဘုရားနဲ့ဖွားပြီးတော့45နှစ်ကြာတယ်ဘုရားပရိနိဗ္ဗာန်ပြုတယ်သောတာပန်မတည်ဘူးဘာကြောင့်မတည်တာလဲဧကတိတိမပြောလို့ညာတပညာမပါကိနာပညာနဲ့ပါရင်ဖြစ်ပြေးကလုံးနေတာများဒီတိမကြုတ်ဖဲလို့တော့ငါပြီးငါပြက်ပါငါတရုံးကကျန်နေတာဒါကြောင့်ငါပါရင်အရာရရှုပ်တွေးသွားလျာဒုက္ခပြီးတဲ့ဧည့်သည်ရခွေးတဲ့ကြစောင်း